ကရင်ပြည်နယ်မြဝတီမြို့နယ်ကြောက်ခတ်ဒေသမှာ DKBA ဆိုင်းကျော်လှနဲ့အဖွဲ့ကဒေသနေလူငယ်300ကျော်ကိုပေါ်တာဆွဲဖမ်းဆီးသွားတယ်လို့ဖမ်းဆီးခံရတဲ့လူငယ်တွေရဲ့မိဘဆွေမျိုးတွေကပြောပါတယ်။ဇန်နဝါရီလ3ရက်ည9:00 နာရီဝန်းကျင်မှာမြဝတီမြို့နယ်ကြောက်ခတ်မှာရှိတဲ့လူငယ်တွေနဲ့အလုပ်လာလုပ်တဲ့လူငယ်300ခန့်ကိုပေါ်တာဆွဲဖမ်းဆီးပြီး12ဘိန်းကားတွေနဲ့တည်သွားတာကြောင့်လူငယ်တချို့ထွက်ပြေးပုန်းအောင်းနေရတယ်လို့သိရပါတယ်။မနေ့ကညနေပိုင်းမှာ12ဘိန်းကားတွေနဲ့လိုက်ဖမ်းပြီးတင်သွားတာလမ်းမပေါ်မှာတွေ့တဲ့သူတွေစိုက်ထဲမှာလှုပ်နေတဲ့သူတွေကိုဖမ်းခေါ်သွားတယ်။စိုက်ထဲကလုံခြုံရေးတွေဆိုရင်တက်နှက်နဲ့ချိန်ပြီးခေါ်သွားတယ်။တချို့ဆိုရင်စိုက်ထဲဖုံးလာ3ရင်းနဲ့ပါသွားတယ်။တချို့ကတော့ပုံးနေကြရတယ်။လူငယ်300ကျော်လောက်ပါသွားပါတယ်လို့ကရင်စစ်ရေးသတင်းရင်းမြစ်ကပြောပါတယ်။မြဝတီမြို့နယ်ကြောက်ခတ်ဒေသမှာဒီမိုကရက်တစ်ကရင်အကျိုးပြုတပ်မတော် DKBA စိုးမိုးတဲ့ဒေသဖြစ်ပြီးDKBA ကဗိုလ်မှူးချုပ်စိုင်းကျော်လှကအုပ်ချုပ်နေတာဖြစ်ပါတယ်ရှင်။